ူတိုင်းကစိတ်တော့အိမ်ကိုပြန်ကြရမှာပါမိတို့အိုးအိမ်တွေကိုဆွန့်ခွာခဲ့ပြီးတော့အတ္တမဝါရကြီးစိုးနေတဲ့ရဝင်းကြီးကိုဓမ္မဖြစ်ပြောင်းလဲပြီးလွတ်လပ်တော်အေးချမ်းတော်လူခွေနဲ့လွတ်လပ်တော်နိုင်ငံသားလူသားတို့ရဲ့လွတ်လပ်လုံခြုံမှုပြန်လည်ရရှိဖို့အတွက်ကျွန်တော်တို့ရူတော်လိုင်းရဲ့ပသာအကြီးကြီးဟာနိုင်ငံနေရန်နှံ့ကနေမိမိတို့အိုးအိမ်တွေကိုဆွန့်ခွာပြီးတော့လာနေမြေလွမြောက်နေမြေနေဆက်တီကနေပြီးတော့ဖက်စစ်ကြမ်းဖက်ချီမိုးမှုလုပ်ငန်းကိုသမိုင်းမီတာဝန်ကြီးကိုအကြီးကြီးအသကထမ်းဆောင်ခဲ့ကြပါတယ်ကုကမွန်ဒိုးဆိုတာတချင်းနေရလို့ပေါ့ဂျူးစာငယ်တို့ရဲ့မိုင်းထောင်ချီခီးကျူးစာငါတို့ရဲ့အိမ်ပြန်ဆယ်မွန်ငါတို့ရဲ့အပြန်ဘယ်သူမဆိုအချိန်တန်ရင်အိမ်ပြန်ကြတယ်မွေးရမီမိဘရထန်မိသားစုရှိရာကိုပြန်ကြတယ်ကျွန်တော်တို့လည်း3နှစ်ကျော်4နှစ်နီးပါးရှိလာပြီဖြစ်တဲ့နူးတော်လိုင်းကာလာကြီးမှာမိဝေးဖာဝေးအိမ်ကိုဝေးပြီးတော့အဝေးတနေရနေပြီးတော့အမိမိအတွက်ကောင်းရကောင်းကျိုးဖြစ်ဖို့တည်ဖို့ထမ်းဆောင်နေကြပြီးဒီကံမရောက်သေးလို့တတ်မပြောက်သေးကြတဲ့တော်ရန်သူသူရဲကောင်းစစ်တီစစ်မေလေးတွေသူရဲကောင်းလူငယ်လေးတွေအချိန်တန်ရင်အောင်လံလွှင့်ပြီးအိမ်ပြန်ကြရမယ်ကာလရောက်လာပြီဖြစ်ပါတယ်အကျွန်တော်တို့တွေအိမ်ကိုမကြခင်ပြန်ဝင်ကြတော့မယ်အပြုံးနေနဲ့ကျွန်တော်တို့ပြန်လာကြမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အိမ်ပြန်ခြင်းဆိုတဲ့ကာလမှာမြို့ပြတွေမှာအရှိရှိကြံနေခဲ့တဲ့အဝင်းဝိုင်းနေတဲ့မှာတချို့သောသူတွေဟာလူဦးတော်လိုင်းကြီးမှာပုံဝင်ပတ်သက်မှုဆင်နွှဲမှုမရှိကြဘူးမရှိကြတဲ့အတိုင်းအတာမှာကျွန်တော်တို့ကအစုံတရာအထိနားလည်ပြီးလို့ရတယ်။ဟောသူတို့မှာကျမ်းမာရေးရချွတ်တဲ့နေလို့မိဟိုဖါကိုစောင်းရှောက်နေရလို့တော်လိုင်းကြီးမှာကိုတိလက်ရောက်ပါဝင်ဆင်နွှဲနိုင်လောက်တဲ့အခြေခံဤချင်းနဲ့အတိဝန်းစာမပြည့်သေးရှာလို့ဒါကျွန်တော်တို့ကလက်ခံပြီးလို့ရတယ်နားလေပြီလို့ရာသီးတွေပေါ့ဒါမှတချို့ကြတော့တော်လိုင်းကြီးကိုလုံးလုံးနွေတော်လိုင်းကြီးမှာလုံးလုံးပါဝင်ပတ်သက်ကူညီခဲ့ခြင်းမရှိဘဲနဲ့ကိုကျိုးစီးပွားသာဖြီလုံးရှာအာနာရှင်နေနဲ့ပေါင်းပြီးတော့သူ့တကိုစီးပွားပဲကြိတ်ကြံနေပြီးတော့အာနာရှင်ဝါရကြီးစိုးလာတဲ့အခါမှာအာနာရှင်နဲ့ပေါင်းပြီးဘလို့အကျိုးစီးပွားရှာမလဲဆိုတဲ့အနေထားနဲ့ပဲတချို့သောသူတွေဟာရှိနေကြတာတွေ့ရပါတယ်အဲဒီလိုလူမျိုးတွေကိုတော့ကျွန်တော်အနေနဲ့ပြည်တော်ပြန်အိမ်ပြန်လာတဲ့အချိန်မှာတမိုင်းရဲ့တံပိုးအရတော်လိုင်းရဲ့တတ်မှတ်တဲ့စံချိန်စံညွန်းနိုင်ငံသားတို့ရဲ့တာဝန်ကြီးပြင်မှုအရအကဲဖြတ်ခွဲခြားမှုတွေတော့ရှိလာဖို့ရှိပါတယ်တော်လိုင်းမှာအသက်ဘဝခန္ဓာဥယင်အဆောင်အလုံးပိဆက်ဆွတ်လွတ်ပြီးတော့တိုက်ပွဲဝင်ခဲ့ကြတဲ့သူတဦးချင်းစီတိုင်းနဲ့လူတော်လိုင်းမှာဘာမှပေါင်ပတ်သက်ခဲ့ခြင်းမရှိဘဲနဲ့ကိုကျိုးစီးပွားတစ်ခုတည်းအတွက်ပဲလှုပ်ရှားပြီးတော့ဈာန်ဤနေမယ်ဆိုတဲ့လူလန်းစားရဲ့အနာဂတ်ပေါ်မှာနိုင်ငံတော်အနေနဲ့တမိုင်းအနေနဲ့တမိုးတားရှုမြင်မှုဟာတန်းတူတော့မဖြစ်နိုင်တာသိကြပါတယ်။ဆိုတော့ဓမ္မကိုဘသူတွေကဘလို့ကျင့်သုံးတယ်ဆိုတဲ့ပုံမှာမူတည်ပြီးကျွန်တော်တို့ရဲ့အနာဂတ်ဒီပုံမှာတန်မိုးထားမှုအတုံးနှုံးတွေရရှိလာမယ်ခံစား권နဲ့ priority ဦးစားပေးမှုတွေကွာခြားနိုင်မယ်ဆိုတာတော့ပြီးတော့ပြန်ဝင်တော့မယ်ကျွန်တော်တို့ရဲ့တွေးဆချက်နဲ့အိမ်ပြန်လမ်းကနေပြီးတော့မျိုးပြနေပြည်သူတွေကိုကြူပေးခြင်းနဲ့မက်ဆေ့စကားလေးပြောကြည့်တာပါကျွန်တော်တို့အားလုံးမကြခင်အိမ်ကိုပြန်ဝင်ဖို့ပြင်ဆင်ပြီးဖြစ်ပါတယ်